ဆရာရှိသူများအားလုံးပဲတာယာပရှင်သောနေ့တလေးကိုပိုင်ဆိုင်နေပါစေလို့ဥစွာဆုတောင်းပေးပါရစေ။ဒီနေ့မြောက်ပေးမယ့်အကြောင်းအရာလေးကတော့ဆရာတော်ကြီးရဲ့ရဲ့ရွာအလားဆိုတဲ့ကြံစည်လေးပဲဖြစ်ပါတယ်။ငါညီပြောင်ဝင်မောင်တစ်စင်မိဤသားငယ်တက်၂၀သည်ဘယ်ရဲ့ရွာကိုကြိုက်သနည်း။သူဝင်သူအိမ်သူဂုံရှိန်နဲ့ငါအိမ်ငါဝင်ငါဂုံတင်းဤဝင်းအိမ်ပဲညာနီးကြပါလေမလာမသွားမန်စည်းတား၍မကြားမမြင်မခေါ်ခြင်းသည်မခင်တော့ခတ်ထိုအရင်သူအိမ်ငါဝင်းအချင်းချင်းတိသူဝင်းငါအိမ်အချင်းချင်းတိသူအိမ်ကိစ္စငါအိမ်ငါတိငါဝင်းကိစ္စသူဝင်းငါတိထိုမရွာမှုအရက်ကိုမူပေါင်းစုတိုင်းပင်လုပ်ငန်းတွင်သည်ခင်မင်လွတ်လပ်ထိုအရေးကျေးဇူးတင်ပါတယ်